menunggu Aloye Aunyemu. We are Malay, we are Myanmar. Indonesia 5 phan lebo ma yong sa khan ya bi ma Myanmar nayang go pyan yauk la de Myanmar lo tuma ri ha thuru ye loukha la sa pyan le ya shi ye twa me la 31 ni ga tadin media ri ne twei song ga ba de di lo tuma ri blu yong sa khan ya bi 5 phan lebo ma blau thi akha khe ri chong ga ya da le di phit sin ni ne Myanmar bi go pyan yauk la bon ni go ku hlai min ga akhu lu pyan pyo pya ga ba de chano Myanmar bi go pyan lo shin ye than ma la thong cha ma la mi de na cha khu maung la ye mu yin sa le ตัวเปอมึงรู้ท่านมาฟังเขาทําไม่ใช่หรอนี่ฐานะโหไอ้เนี่ยเอาแล้วปูส่งไปมั้ยไอ้นี่ปูส่งไปมั้ยเปล่าเลยพี่รอโอเคเอาไว้อันนี้เปล่าเปล่ามึงรู้ดิอ่ะดิตางาลงงาฟังลงงาเนี่ยจ้วงจินน่ะตัวเจ้ามึงรู้ดิโหตันติตาจินน่ะแหละงามุงยียีลงงาไอ้อะไรที่มาเนี่ยมึงรู้ดิโหเนี่ยซีซั่น 5 Indonesia ga thai nga phan le bo ma nyama lou da ri pa win Laos Cambodia sa ye nai ngan ga lu paw 900 jo ha 2010 khu ni ga sa bi lou kha la sa ma ya be ne chuan pyu khan ga ya da phit par de 2015 khu ni ma ro nyama aso ya ye pyan le kho yu mu chaung Indonesia 14 bo ga ni pyan le lu myauk la da phit bi ननी जा रे थी लौखा लाजा मया देरा जाओ लौतमा रे गा अछे ने को ती जिन ने जा बारे लाजा मा मया रा ओ बेलो लौ प्यान ले रा मा ले अगु गा रो दरांग सा बवा ने प्यान ला होमा नी रा गा मा बेलो प्यान मो सोय लु अतन ना साइन बियो लौ दो लौ गा रे दामे सै छान गा ओ नी लो या अगु म्यामा नंगा ओ या मा पु बियो सो नी को लौ गा खा मा पा गा रे आ जा पु मी ता सु चुई मुई लौ चुई नी या रा रा मा ကိုမနိုင်တဲ့တိုင်းဖြစ်အဲ့ဒါကြောင့်ဒီလာစာကိစ္စကိုကျွန်တော်တို့သိချင်တာတကယ်လို့လာစာမရဘူးဆိုရင်လည်းကျွန်တော်တို့အတွက်မျက်နှာကြီးရမလားအဲ့အဖြစ်ကိုကျွန်တော်တို့သိချင်တာပါသူတို့ရသည့်ရထိုက်တဲ့လာစာကိုအစိုးရကပြန်တောင်းပေးဖို့မျှော်လင့်နေတယ်လို့လက်ရှိအစိုးရလက်ထက်မှာသူတို့လောက်ခလာစာတွေပြန်ရဖို့လည်းမျှော်လင့်နေကြပါတယ်သူတို့လိုနောက်ထပ်ရောင်းစားခံရတာတွေမဖြစ်အောင်လည်းအစိုးရကတရားဝင
ဖြစ်အောင်အဲ့ဒါလေးတွေကျွန်တော်တို့ကအရှိန်နေပြီးဈာဖြတ်ပြောပြီးတော့သင်သွင်းပေးတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒုက္ခမျိုးတွေသူတို့လိုမခံနိုင်ခြင်းလို့အဲ့တို့ကြောင့်လည်း MOU နဲ့တွားလို့ရှိရင်ဘယ်လိုဖြစ်လဲအကုန်ချောင်းဝင်တယ်ဘယ်လောက်ရှိလဲအဲ့လိုမျိုးတကယ်လူရောဆောင်းမှုဟိုဟာတွေမဖြစ်အောင်ဆိုတော့အဲ့လိုမျိုးမြန်မာအစိုးရနေပြီးတော့အတိတ်တည်းနဲ့ဟိုဘယ်လိုပြောမလဲတရားဝင်တရင်ထုတ်ပြန်ချက်လေးထုတ်ပြန်ပေးဖို့အဲ့ရကျွန်တော်တောင်းဆိုရတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဖြစ်မှာကြောက်လို့အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်ဒီရွှေပြောင်းလို့သမားဆိုတာကဒါအောက်ချင်ပြန်စားရတာမရှိလို့အာလောကရွှေပြောင်းပြီးတော့လောကဆက်တော့ကြတာသမုဒ္ဒရာဝန်ထွားတော့ဘူးအဲ့ဒီချက်မှမှဒုက္ခဒုက္ခကိုခံစားခဲ့ရလို့ရှိရင်ပို့ပြီးတော့တိရစ္ဆာန်ခံစားရတယ်မတိမနာခံစားရတယ်မတူပြန်ဘူးဗျအဲ့လိုမျိုးတွေပေါ့နော်အဲ့လိုမဖြစ်အောင်ဆိုတော့ကျွန်တော်တားဆီးပေးတဲ့အနေအထားမျိုးပါ